ဒီနေ့အပီကိုအခု SMS ကြာလာပါပြီ။အားလုံးပဲမင်္ဂလာပါ။ဒီနေ့မှာကျွန်တော်ပြောပြပေးမှာက MyID ကနေပြီးတော့ MyID အသုံးပြုသူတွေကိုနေရန်အပီပရိပေးတာကိုဘယ်လိုရယူရမလဲဆိုတာပြောပြပေးသွားမှာပါ။အဲဒီတော့ကျွန်တော်နဲ့ဒီဗီဒီယိုလေးကိုစောင့်ကြည့်ပြပါခင်ဗျာ။ Okay ကျွန်တော်အရင်ဆုံး MyID ရဲ့ဝင်လိုက်မယ်။ Okay MyID ကတော့ဒီနေ့မှာတော့ကျွန်တော် version 1ထွက်ရှိလို့လာပါပြီ။ကျွန်တော်ဒီ version 1ကိုကျွန်တော်ဒီ update လုပ်ရင်ကျွန်တော်ဒီ2 MB ရပါမယ်။ဟုတ်ပြီကျွန်တော်ဒီ update နောက်ဆိုရနေရာနေပြီးတော့ download ဆွဲမယ်ဆိုရင်တော့ကျွန်တော်ဒီ2 MB ရမယ်ရမတိကြပါဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကိုယ်တိုင်းဒီကနေပြီးတော့ကျွန်တော်ဒီအခုထိကျွန်တော် download မလုပ်ရသေးပါဘူး။အဲ့တော့ဒီကနေ download ဆိုရင်တော့2 MB ရမယ်ရမတိကြပါဘူး။အတိအကျဆုံးနေရာကကျွန်တော်ဒီ Play Store ကနေတွားပြီးတော့ကျွန်တော်ဒီ update တင်ချမယ်။ Okay ကျွန်တော် Play Store တွားပြီးတော့ဒီ My ID လို့ရရှာလိုက်ပါ။okay ဒီလိုလေးပေါ်တယ်လေးမယ် update ဆိုပြီးတော့ okay ကျွန်တော်ဒီမယ်တွက်နေပြီးတော့ update app to last version နဲ့ to get 200 mb free ရဲ့ကျွန်တော်ဒီကနေပြီးတော့ကျွန်တော် update တင်မယ်ဆိုရင်တော့ဒါ my id ရပြည့်တဲ့200 mb ကိုရရှိမှာဖြစ်ပါတယ် okay ကျွန်တော်အသေးစိတ်တွားကြည့်မယ်ဒီမယ် update size ဆိုရင်ညမှာသူ့ရဲ့ဒါ size က 18 mb ပဲရှိပါတယ်18.6 ပါ okay ကျွန်တော်ဒီ play store ကနေပြီးတော့ကျွန်တော် update တင်သူပြောတဲ့ဒီမှာ200 MB ဆိုတာကိုကျွန်တော်ရရှိမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီစောစောလေးက update နောက်ဆွဲနေရနေပြီးတော့ဒါ update မတင်မနဲ့ဒီ Play Store လာပြီးတော့ဒီ My ID လေးကို update တစ်ချက်နှိပ်လိုက်ပါ။ကျွန်တော်ဒီကနေပြီးတော့ download ဆွဲမယ်ဆိုတော့18 MB ပဲဒါကုန်ပါပါ။ကျွန်တော်သူပေးမှာ200 MB ပါ။အခုကျွန်တော်အိဒီယာဆိုက်ရမှာကကျွန်တော်ဒီ 18.6 MB ပဲကျွန်တော်ဒီကိုယ့်ရဲ့ main data တွေကဒါဆိုက်ရမှာပါ Okay ကျွန်တော် open ကိုနှိပ်ပြီးဝင်လိုက်မယ်โอเคကျွန်တော်အခုဒါ SMS ဝင်လာပါပြီကျွန်တော်ဒီ update play store ကနေပြီးတော့ update မြင်တဲ့အတွက်ကျွန်တော်ဒီမဲ့200 MB ရရှိတဲ့ SMS ကလေးဝင်လာပါပြီ Okay ဒီမဲ့မိတ်ဆွေတို့မြင်တဲ့အတိုင်းပါပဲကျွန်တော်ဒီအခုနီလန်းလေးတိုင်းလိုက်လို့ကြည့်လို့အဆင်ပြေမယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ